အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ La Liga ထိပ်သီးကလပ် Real Madrid အသင်းကတော့ Bayer Leverkusen အသင်းရဲ့ German ကွင်းလယ်ကစားမ Kai Havertz ကိုခေါ်ယူဖို့ကမ်းလှမ်းမှုတစ်ခုပြုလုပ်လိုက်ပြီဖြစ်ပါတယ် Real Madrid ကတော့ German ကွင်းလယ်ကစားမကိုယူရိုတန်း80ရှိတဲ့ကမ်းလှမ်းမှုတစ်ခုကိုပြုလုပ်ခဲ့တာဖြစ်ပြီး German ကလပ်ဘက်ကလက်ခံပွဲရှိနေကြောင်း Marca သတင်းစာကဖော်ပြထားတာပါ Marca ရဲ့ဖော်ပြမှုမှာ Real ကတော့ Kai Havertz ကိုနွေရာသီမှာကျိုးဘက်မှာဖြစ်ပေမဲ့စပိန်ကိုတော့လာမယ့်ရာသီကုန်မှသာခေါ်ယူမယ်လို့ဆိုတာပါ Real Madrid အသင်းမှာတော့ကွင်းလယ်ကစားမတွေများပြားနေမှုကြောင့်နွေရာသီမှာကစားမတွေကိုအရင်ရောင်းထုတ်မှာဖြစ်ပြီး Kai Havertz ကိုတော့Leverkusen မှာနောက်ထပ်100သည့်အငှားချပြီးမှ2021-22ရာသီရောက်မှသာ Madrid ကိုခေါ်ယူမှာဖြစ်တယ်လို့ဆိုတာပါအဲ့ဒီကမ်းလှမ်းမှုကိုတော့ Leverkusen အသင်းကစိတ်ဝင်စားနေပေမဲ့ Kai Havertz ကိုတော့ Premier League က Manchester United, Chelsea, Liverpool Tottenham Hotspur, Arsenal နဲ့ Bundesliga က Bayern Munich အသင်းတွေကလည်းခေါ်ယူချင်နေတာလည်းဖြစ်ပါတယ်Real Madrid ရဲ့ကွင်းလင်ကစားမ Odegaard ကတော့လက်ရှိကလပ် Sociedad အသင်းမှာနောက်ထပ်100သည့်ဆက်ကစားပွဲရှိနေပါတယ် Sociedad အသင်းရဲ့နီးပြဖြစ်သူကတော့ကွင်းလင်မှာခြေစွမ်းပြနေတဲ့ Norway လူငယ်ကစားမကိုအသင်းမှာဆက်ထားဖို့အလိုရှိနေတာဖြစ်ပြီး Real နီးပြဇီဒန်ကိုကမ်းလှမ်းမှုပြုလုပ်ထားတာပါ Real ဘက်ကတော့အသင်းမှာကစားမအင်အားများစွာရှိနေတာကြောင့် Sociedad ရဲ့ကမ်းလှမ်းမှုကိုလက်ခံပွဲရှိတယ်လို့စပိန်သတင်းစာတွေမှာဖော်ပြထားသလိုကစားမကိုယ်တိုင်ကလည်း Real Sociedad မှာနောက်ထပ်100သည့်ဆက်ကစားချင်နေတယ်လို့ဆိုတာပါတခါ Bayern Munich အသင်းရဲ့နီးပြ Hansi Flick ကတော့ Bayer Leverkusen ကို4-2နဲ့နိုင်ခဲ့တဲ့ပွဲအပြီးဒီနေ့ရာသီမှာဖလား3လုံးကိုပြစ်မှတ်ထားနေတယ်လို့ဆိုပါတယ် Bayern ကတော့လက်ကျန် Bundesliga ပွဲစဉ်တွေရဲ့နှစ်ပွဲနိုင်ရုံနဲ့8နှစ်ဆက်တိုက်အမှတ်ပေးချန်ပီယံဆုဖလားကိုရရှိနိုင်တော့မှာဖြစ်လို့ Bundesliga ပြိုင်ပွဲအပြင်ဂျာမန်ဖလားနဲ့ဥရောပချန်ပီယံလိပြိုင်ပွဲတွေမှာပါရလက်ကောင်းမွန်နေတာလည်းဖြစ်ပါတယ် Bayern Munich ကတော့ Hansi Flick လက်ထက်မှာတော့ပြိုင်ပွဲရဲ့26ပွဲအထိကစားပေးခဲ့ပြီး23ပွဲနိုင်တပွဲသေး2ပွဲသာရှုံးထားတာပါHansi Flick လက်ထက်မှာတော့ Bayern ဟာ88.46%အထိနိုင်ပွဲပါစံနဲ့ရထားတာဖြစ်ပြီးသူ့လက်ထက်မှာသွင်းကို84ကိုထိသွင်းထားသူလည်းဖြစ်ပါတယ်လက်ရှိနေထားရဂျာမန်ဖလားဆီမီဖိုင်နယ်မှာ Frankfurt နဲ့ရင်ဆိုင်ရမှာဖြစ်သလို Champions League Quarter Final အဆင့်ကိုလည်းရောက်ဖို့သေချာသလောက်ရှိနေတာကြောင့်ဒီနေ့ရာသီအတွင်း Bayern ဟာ2023ခုနှစ်ကပုံစံမျိုးနောက်ထပ်တစ်ကြိမ်ဖလား3လုံးရနိုင်ဖို့ပြစ်မှတ်ထားနေတယ်လို့ Hansi Flick ကဆိုခဲ့တာလည်းဖြစ်ပါတယ်လီဗာပူးအသင်းကတော့ Leipzig တိုက်စစ်မှု Timo Werner ကိုဆုံးရှုံးခဲ့ပြီးနောက် Jurgen Klopp ရဲ့ခေါ်ယူခြင်းနဲ့ကစားမကိုခေါ်ယူပေးမယ်လို့ကတိပေးလိုက်ပါတယ်။လက်ရှိအခြေအနေအရလီဗာပူးအသင်းရဲ့ပိုင်ရှင်တွေက Jurgen Klopp သာလိုအပ်ပါက Jadon Sancho ကိုအရခေါ်ယူပေးမယ်လို့ဆိုခဲ့တာပါ။ Independent သတင်းစာရဲ့ဖော်ပြချက်အရ Timo Werner ကိုမရခဲ့တဲ့အပေါ် Jurgen Klopp အနေနဲ့စိတ်ပြတ်ပွဲရှိတယ်လို့ဆိုထားပြီးတကယ်လို့ Klopp ဘက်က Sancho လိုကစားမမျိုးကိုလိုအပ်ပါကကလပ်အသင်းဘက်ကစဉ်းစားသွားပြီးခေါ်ယူပေးသွားဖို့အသင့်ရှိတယ်လို့ဆိုတာပါ။လီဗာပူးအနေနဲ့တော့ Sancho ကိုခေါ်ယူပါက2018ခုနှစ်က Virgil van Dijk ကိုခေါ်ယူခဲ့တဲ့ပေါင်85သန်းကိုကျော်မှာဖြစ်ပြီးကလပ်စံချိန်တင်ကြီးနဲ့ပေးရပွဲရှိနေတာပါ Manchester United ကတော့Real ဒီမှာသူတို့ရဲ့နံပါတ်1အဓိကပြစ်မှတ်ကစားသမားက Aston Villa ရဲ့ကွင်းလယ်ကစားမ Jack Grealish ဖြစ်တယ်လို့ဆိုပါတယ် Britain ထုတ် Daily Mirror သတင်းစာရဲ့ဖော်ပြချက်အရ24နှစ်အရွယ်ရှိတဲ့အင်္ဂလန်အကွင်းလယ်ကစားမကိုတော့ Aston Villa ကပေါင်80ထိဈေးသတ်မှတ်ထားတာပါ Manchester United ကတော့ Borussia Dortmund ရဲ့ Sancho အပြင် Jack Grealish ကိုစိတ်ဝင်စားနေတဲ့အချိန် United ရဲ့အဓိကကစားမက Sancho တက် Grealish ဖြစ်တယ်လို့ဆိုခဲ့ပြီးနောက် Jack Grealish ကို Old Trafford ကိုအရောက်ခေါ်ယူဖို့ Solskjaer ကပြစ်မှတ်ထားနေတယ်လို့ဆိုတာပါ Manchester United ကတော့တကယ်လို့ Grealish ကိုခေါ်ယူနိုင်ခဲ့ပါကကွင်းလယ်လူဖောပါကိုရောင်းထုတ်ရပွဲရှိနေတာပါချိန်ထဲမှာပဲ United ဟာ Netherlands Club ISK ကွင်းလယ်လူ Van der Beek ကိုလည်းပြန်လည်စိတ်ဝင်စားလာပါတယ်23နှစ်အရွယ်ရှိတဲ့ Netherlands ကွင်းလယ်ကစားမကတော့ပြီးခဲ့တဲ့ Netherlands League ပြိုင်ပွဲအတွင်း10ဂိုးသွင်းပြီး17ဂိုးအထိဖန်တီးပေးထားသူလည်းဖြစ်ပါတယ်အသက်23နှစ်သာရှိပြီးခြေစွမ်းထက်တဲ့ Netherlands ကွင်းလယ်ကစားမကိုတော့ IS ကယူရိုတန်း80ထိဈေးသတ်မှတ်ထားတာဖြစ်ပြီး United အနေနဲ့ Grealish ကိုမရခဲ့ပါက Van der Beek ကိုပြောင်းလဲခေါ်ယူပွဲရှိတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်Netherlands လက်ရွေးစင်အသင်းရဲ့နီးပြ Ronald Koeman ကတော့ပြီးခဲ့တဲ့ဇန်နဝါရီကာလအတွင်းဘာစီလိုနာအသင်းကိုကမ်းလှမ်းခွင့်ရဖို့အခွင့်အရေးရှိကြမဲ့ Netherlands လက်ရွေးစင်အသင်းကြောင့်ပယ်ချခဲ့တယ်လို့ဆိုပါတယ်ဘာစီလိုနာဟာသူ့ရဲ့အနာဂတ်နီးပြဘဝကိုပိုင်ဆိုင်ခြင်းတဲ့အသင်းလို့ Ronald Koeman ကဆိုထားပေမဲ့ Netherlands လက်ရွေးစင်အသင်းနဲ့ယူရိုပြိုင်ပွဲဝင်ရောက်ရှင်ပြိုင်ဖို့အစီအစဉ်ရှိတာကြောင့်ဘာစီလိုနာရဲ့ကမ်းလှမ်းမှုကိုညှင်းပယ်ခဲ့တာလို့ Ronald Koeman ကဆိုခဲ့တာပါဥရောပမှာတော့ကူးစက်ရောဂါအခြေအနေတွေကြောင့် Ronald Koeman တယောက်ဘာစီလိုနာကိုပယ်ချခဲ့တာကနောင်တ
ပွဲရှိနေကြောင်း AS သတင်းစာကဖော်ပြထားတာလည်းဖြစ်ပါတယ်။ဘာစီလိုနာအသင်းကတော့သူတို့ရဲ့အသင်းကောင်းဆောင်တိုက်စစ်မှုမက်ဆီနဲ့အဓိကဂိုးသမားမာအန်ဒရီတက်စတေဂန်တို့နှစ်ကိုစာချုပ်သစ်ချုပ်ဆိုဖို့တရားဝင်ဆွေးနွေးနေပြီဖြစ်ပါတယ်။32နှစ်အရွယ်ရှိတဲ့မက်ဆီကတော့2021ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပြီး28နှစ်အရွယ်ရှိတဲ့ဂျာမန်ဂိုးသမားက2022ခုနှစ်ထိစာချုပ်ကျန်ရှိသူလည်းဖြစ်ပါတယ်။ဘာစီလိုနာကတော့အရေးပါတဲ့အဓိကကစားသမား2ယောက်ကိုသက်တမ်းတိုးဖို့ကြိုးပမ်းနေတာဖြစ်ပြီးသူတို့ရဲ့လူငယ်ကစားသမားအန်ဆွန်ဖတ်တီကိုလည်းနောက်ထပ်ကာလရှည်သက်တမ်းတိုးဖို့ကလပ်သင်းဘက်ကစဉ်းစားထားပြီးဖြစ်ကြောင်းအတည်ပြုထားပြီးဖြစ်ပါတယ်။ဒီကဖီရိုတီနာအသင်းကလည်းနွေရာသီမှာသူတို့ရဲ့လူငယ်တောင်ပန်ကစားမှာချီယေဇာကိုရောင်းထုတ်တော့မယ်လို့ဆိုပါတယ်။ဖီရိုတီနာအသင်းရဲ့ဥက္ကဋ္ဌဖြစ်သူက22နှစ်အရွယ်ရှိတဲ့အီတလီတောင်ပန်ကစားမကိုတော့ပရီးမီယာလိကချယ်ဆီမန်ချက်စတာယူနိုက်တက်စီးတီးအေကဂျူဗန်တက်စ်နဲ့အင်တာမီလန်အသင်းတွေကစိတ်ဝင်စားနေတဲ့အချိန်ထိုက်တင်နဲ့ပြောင်းရွှေ့ခြင်းရရှိပါကရောင်းထုတ်သွားမယ်လို့ဆိုခဲ့တာပါ။အီတလီတောင်ပန်ကစားမကတော့စီးတီးအေမှာခြေစွမ်းပြနေတာဖြစ်ပြီးသူ့ရဲ့တန်ကြေးကပေါင်တန်း60နဲ့တန်း80ကြားရှိတယ်လို့အီတလီနာမည်ကြီးသတင်းစာဒယ်လိုစပို့ကဖော်ပြထားတာလည်းဖြစ်ပါတယ်။ ချယ်ဆီသင်းကခေါ်ယူဖို့ကြိုးပမ်းနေတဲ့လက်စတာစီးတီးရဲ့အင်္ဂလန်နောက်ခံလူဘန်ချေဝက်ကိုတော့ကာလန်ထားတဲ့အသင်းတွေကများစွာရှိတယ်လို့ဆိုပါတယ်လက်စတာအသင်းကတော့ဘန်ချေဝက်ကိုချယ်ဆီတသင်းကကာလန်ထားတာမဟုတ်ပဲသူ့ကိုခေါ်ယူခြင်းတဲ့ကလပ်က9သင်းထိရှိတယ်လို့ဆိုခဲ့တာပါချယ်ဆီဘက်ကတော့ပြီးခဲ့တဲ့ရက်ပိုင်းတွင်ဘန်ချေဝက်အတွက်ပေါင်54သန်းတန်ကြေးရှိတဲ့ကာလန်မှုတစ်ခုကိုပြုလုပ်ထားပေမဲ့အင်္ဂလန်ကစားသမားကိုတော့လက်စတာဘက်ကဈေးပိုပေးမဲ့အသင်းကိုရောင်းချပွဲရှိတယ်လို့ဆိုတာပါလက်စတာကတော့သူတို့ရဲ့ကစားသမားကိုအနည်းဆုံးပေါင်တန်း60လောက်ထိလိုရှိတာဖြစ်ပြီးတကယ်လို့သူ့ကိုခေါ်ယူတဲ့ကလပ်တင်းတွေကဒီထက်ပိုပေးပါကအဲ့ဒီအသင်းကိုရောင်းထုတ်မယ်လို့ဆိုခဲ့တာပါချယ်ဆီသင်းရဲ့တိုက်စစ်မှုမီချီဘက်ရှ်ဝိုင်းကိုတော့ဝက်ဆန်ကခေါ်ယူဖို့ကြိုးပမ်းနေပါတယ်လန်ဒန်ပြိုင်ဘက်ဝက်ဆန်ကသူတို့ရဲ့တိုက်စစ်ပိုင်းအတွက်မီချီဘက်ရှ်ဝိုင်းကိုအလိုရှိနေတာဖြစ်ပြီးချယ်ဆီဘက်ကတိုက်စစ်မှုအတွက်ပေါင်33သန်းထိဈေးသတ်မှတ်ထားတာပါအသက်25နှစ်အရွယ်ရှိတဲ့မီချီဘက်ရှ်ဝိုင်းကတော့ချယ်ဆီကိုရောက်လာပြီးကရုန်းကန်နေရတာဖြစ်ပြီးပြီးခဲ့တဲ့ရာသီတုန်းကဘူရီရှာဒေါ့မန်နဲ့ဗလန်စီယာအသင်းတွေကိုအငှားထွက်ကစားခဲ့ပြီးမှပရီးမီယာလိကခရစ္စတယ်ပဲလစ်ကိုပါပြောင်းရွှေ့ကစားခဲ့ဘူးသူလည်းဖြစ်ပါတယ်အာဆနယ်သင်းကခေါ်ယူဖို့စိတ်ဝင်စားနေတဲ့ဆယ်တီရဲ့တိုက်စစ်မှုအွန်ဆွာနီအဒွာကိုတော့စကော့တလန်ကလပ်ကတက်တန်းတိုးဖို့ကြိုးပမ်းနေပြီလို့ဆိုပါတယ်တက်22နှစ်သားရှိသေးတဲ့လူငယ်တိုက်စစ်မှုကတော့ဒီနေ့ရာသီစကော့တလန်လိမှာ28ပွဲကစားထားပြီး22ဂိုးထိသွင်းထားသူဖြစ်ပြီးသူ့ကိုပေါင်တန်း30ထိဈေးသက်မှတ်ထားသူပါအာဆနယ်သင်းကအသင်းကောင်းဆောင်တိုက်စစ်မှုအဘာမီယန်ထွက်ခွာခဲ့ပါကအဲ့ဒီလူငယ်ကစားမကိုခေါ်ယူဖို့ပြစ်မှတ်ထားနေပေမဲ့ဆယ်တီဘက်ကရောင်းချလိုခြင်းမရှိတာကြောင့်ကာလရှည်ကြာတက်တန်းတိုးဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်အာဆနယ်သင်းရဲ့နီးပြမီခဲအာထတာကတော့အက်တလက်တီကိုမက်ဒရစ်ရဲ့ကွင်းလယ်ကစားမှာသောမတ်ဘာဒေးကိုရဖို့တိုက်စစ်မှုလာကဆက်ကိုအသုံးချမယ်လို့ဆိုပါတယ်ပြင်သစ်တိုက်စစ်မှုလာကဆက်ကတော့အက်တလက်တီကိုမက်ဒရစ်ကအလိုရှိနေတဲ့တိုက်စစ်မှုဖြစ်ပြီးအာဆနယ်ကိုမရောက်မီကမက်ဒရစ်ကိုပြောင်းဖို့ကြိုးပမ်းခဲ့သူပါအာဆနယ်နီးပြမီခဲအာထတာကတော့ရော်ဂျီစာချုပ်ပေါင်43သန်းတန်ကြေးရှိတဲ့သောမတ်ဘာဒေးကိုလာကဆက်နဲ့အလဲလှယ်လုပ်ဖို့ကြိုးပမ်းနေတယ်လို့ဂိုးတော်ကုန်းမှာဖော်ပြထားတာလည်းဖြစ်ပါတယ်အာဆနယ်အသင်းအနေနဲ့ဂါနာကွင်းလယ်ကစားမကိုအရခေါ်ယူဖို့လာကဆက်ကိုရောင်းထုတ်ဖို့ချီစဉ်နေပြီးအက်တလက်တီကိုမက်ဒရစ်ကအလိုရှိပါကလဲလှယ်ပြုလုပ်ဖို့စီစဉ်နေတဲ့အကြောင်းလဲဖော်ပြထားတာလည်းဖြစ်ပါတယ်။ အေဗာတန်ရဲ့နီးပြကာလိုအန်ချယ်လိုတီကသူ့ရဲ့ PSG ကတပည့်ဟောင်းတွေကိုပြန်လဲခေါ်ယူဖို့အလိုရှိနေပါတယ် PSG ရဲ့နီးပြဟောင်းဖြစ်ခဲ့တဲ့ကာလိုအန်ချယ်လိုတီဟာသင်းကောင်းဆောင်တီယာဂိုဆေးဗာနဲ့ဂျူဗန်တက်စ်ကိုရောက်နေတဲ့အက်ဒရီယန်ရာဘီယော့စ်တို့နှစ်ဦးကိုအလိုရှိနေတာပါတီယာဂိုဆေးဗာကတော့35နှစ်အရွယ်ရှိသူဖြစ်ပြီးရာသီကုန်မှာ PSG နဲ့စာချုပ်သက်တမ်းကုန်ဆုံးသူဖြစ်လို့နွေရာသီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်ဖို့ရှိနေတာပါဂျူဗန်တက်စ်ကကွင်းလင်ကစားမှာရာဘီယော့စ်ကတော့ဒီနေ့ရာသီကမှစီးတီကိုရောက်ရှိလာခဲ့တာဖြစ်ပေမဲ့ကလပ်သင်းဘက်ကလောက်ခလာစာရှော့ချခဲ့လို့အသင်းပြောင်းဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်ဂျူဗန်တက်စ်ကတော့ရာဘီယော့စ်ကိုပေါင်35သန်းထိလိုရှိနေတာဖြစ်ပြီးအေဗာတန်ကပေါင်28သန်းလောက်နဲ့ကန်လန်ဖို့ကြိုးပမ်းနေတာပါတီယာဂိုဆေးဗာကိုတော့လွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မှာဖြစ်ဖို့မြင်မာတဲ့လောက်ခလာစာနဲ့အန်ချယ်လိုတီကခေါ်ယူခြင်းနေတာလည်းဖြစ်ပါတယ်ထော်တနမ်ဟော့စပါသင်းကလည်းကွင်းလင်ကစားမတစ်ယောက်ဖြစ်တဲ့ဝူဗာဟန်တန်ရဲ့ရူဘင်နီယက်စ်ကိုလိုရှိနေတယ်လို့ဆိုပါတယ်စပါရဲ့နီးပြဂျိုဆေမော်ရီညိုကတော့23နှစ်သားရှိသေးတဲ့ပေါ်တူဂီကွင်းလင်ကစားမကိုအရခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ပြီးဝူဗာဟန်တန်သင်းနဲ့2023ခုနှစ်ထိစာချုပ်ကြံရှိနေသူလည်းဖြစ်ပါတယ်ဝူဖ်သင်းကတော့သူတို့ရဲ့ကွင်းလင်ကစားမကိုပေါင်55သန်းလောက်ထိဈေးသတ်မှတ်ထားတာဖြစ်ပြီးမော်ရီညိုကတော့အသင်းဥက္ကဋ္ဌဖြစ်သူဒိုင်နီယယ်လီဘီကိုခေါ်ယူပေးဖို့တောင်းဆိုထားတယ်လို့ဆိုတာပါစပါဘက်ကတော့ဒီနေ့ရာသီမှာအပြောင်းရွှေ့ဈေးကွက်တွင်ငွေသုံးစွဲနိုင်ပွဲမရှိတာကြောင့်အသင်းရဲ့ကစားမအချို့ကိုရောင်းထုတ်ပြီးမှရူဘင်နာဘက်စ်ကိုခေါ်ယူရပွဲရှိနေတာပါ
Premier League ကလပ် Wolves အသင်းကတော့ PSG ရဲ့ကွင်းလင်ကစားမ Gil ကိုခေါ်ယူဖို့ပြင်ဆင်လာပါတယ်။ Everton ရဲ့ကွင်းလင်ကစားမဟောင်းဖြစ်တဲ့ Gil ကပြီးခဲ့တဲ့ဆောင်းရာသီကမှ PSG ကိုပြောင်းရွှေ့ခဲ့တာဖြစ်ပြီး Wolves အသင်းကပေါင်24 သန်းလောက်နဲ့ခေါ်ယူနေတာပါ Wolves အသင်းရဲ့နီးပြ Nuno Santo ကတော့ကလပ်အသင်းကထွက်ခွာပွဲရှိနေတဲ့ Ruben Neves ရဲ့နေရာမှာအစားထိုးချင်နေတာဖြစ်ပြီး PSG ရဲ့ကွင်းလင်ကစားမကိုအရခေါ်ယူဖို့ပြစ်မှတ်ထားနေတာလည်းဖြစ်ပါတယ်။ Manchester City အသင်းကလည်းပေါ်တိုရဲ့ဘယ်နောက်ခံလူ Alex Telles ကိုခေါ်ယူဖို့စိတ်ဝင်စားတဲ့အသင်းနဲ့ပါဝင်လာပါတယ်။အသက်29နှစ်အရွယ်ရှိတဲ့ပေါ်တိုရဲ့ Brazil နောက်ခံလူဟာ Real Madrid မှာစာချုပ်သက်တမ်းကတစ်နှစ်ကျော်သာကျန်ရှိတော့မှာဖြစ်လို့ပေါ်တိုကနေထွက်ခွာဖို့ချိုးပမ်းနေသူပါ။ PSG ကတော့ Alex Telles ကိုပေါင်22သန်းနဲ့ခေါ်ယူဖို့သဘောတူညီမှုရတယ်ဆိုပြီးပြီးခဲ့တဲ့ရက်ပိုင်းတွင်ကသတင်းစာတွေမှာဖော်ပြထားသလို Chelsea ကလည်းကြားဖြတ်ခေါ်ယူဖို့ချိုးပမ်းနေချိန် Manchester City က Alex Telles ကိုခေါ်ယူချင်နေတာလည်းဖြစ်ပါတယ်။ City အသင်းဟာလက်ရှိမှာတော့တိုက်စစ်အာသန်နဲ့ဘယ်နောက်ခံလူ Alex Telles ကို Mandy ရဲ့နေရာမှာအစားထိုးပွဲရှိနေပြီးဒဏ်ရာပြဿနာတွေများစွာရင်ဆိုင်နေရတဲ့ Mandy ကိုရောင်းထုတ်ပွဲရှိတယ်လို့ဆိုတာပါ29နှစ်အရွယ်ရှိတဲ့ Alex Telles ကတော့ပေါ်တိုအတွက်ပွဲပေါင်း40အထိကစားပေးထားပြီး10ဂိုးသွင်းပြီး9ဂိုးဖန်တီးပေးထားသူလည်းဖြစ်ပါတယ်သူ့ရဲ့တန်ကြီးကပေါင်22သန်းရှိပေမဲ့ Manchester City အသင်းရဲ့နီးပြ Pep Guardiola ကတော့ပေါင်တန်း30လောက်ထိပေးပြီးခေါ်ယူဖို့ကြိုးပမ်းပွဲရှိနေကြောင်း British Media တွေမှာဖော်ပြနေတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ